ီနေ့ကတော့22ရက်နေ့ဖြစ်ပါတယ်22ရက်နေ့ Friday ပါအဲ22ရက်နေ့မနက်ပိုင်းကျွန်တော်အတီမီယာဆက်ပြီးတော့ကြွေးထားပါတယ်သူတို့first time ပြီးပါပြီ။ Not that second that အချိန်လေးလား။ second time ကိုတော့ထပ်ပြီးကြွေးပါ။ကျွန်တော်တို့ဒါကတော့22ရက်နေ့မနက်ပိုင်းအာဒီမီယာကြွေးထားတဲ့အချိန်လေးဖြစ်ပါတယ်။ second time နဲ့ဒါက first time ဖြစ်ပါတယ်။ Okay ကျွန်တော်တို့ဒါကတော့22ရက်နေ့ညနေပိုင်းဖြစ်ပါတယ်။ကျွန်တော်22ရက်နေ့ညနေပိုင်းအာဒီမီယာပဲဆက်ပြီးတော့ကြွေးထားပါတယ်။first time ပြီးပါပြီ second time ပေါ့နော်လက်ထံကြရင်တော့ကျွန်တော်မနေ့ပြန်မနေ့ကြရင်တော့ရေလဲမှာဖြစ်ပါတယ်ရေကိုအကုန်လဲမှာမျိုးမဟုတ်ဘူးပေါ့နော်ဘူ30ရာခိုင်နှုန်း40ရာခိုင်နှုန်းတော့ထုတ်ပြီးတော့အမြင့်ကြီးအပေါ်မှာဟိုခုတလောပူတော့ပလူတွေကြရပါနော်ပလူတွေကြပလူကောင်းတွေရှိရပါနော်ဒီမှာပလူကောင်းတွေရှိအဲ့လိုပလူကောင်းတွေကြအမြင့်ကြီးအဲ့ဒါတန်ရှင်းလုံးမယ်ရေကိုတော့ကျွန်တော်30ရာခိုင်နှုန်းဒါမှမဟုတ်50ရာခိုင်နှုန်းတဝက်ထုတ်လို့ထုတ်ပါပေါ့နော်ထုတ်ပြီးတန်ရှင်းလုံးမှာဖြစ်ပါတယ်အဲ့ဒါရောထွေးထူးမပြတော့ပါဘူးရေလဲရတာပုံမှန်တိုင်းပဲတဝက်ထုတ်တဝက်ပြန်ထည့်ပါတော့ဒီလိုလဲရဖြစ်ပါတယ်โอเคဒါတော့ကျွန်တော်တို့22ရက်နေ့ညနေပိုင်း Friday တွေကိုအာတီမီယာဆက်ပြီးတော့ကြွေးထားတဲ့ပုံစံဖြစ်ပါတယ်22ရက်သား Friday ပါအစတော့အနိမနပိုင်း friendly အခြေအနေဖြစ်ပါတယ်ပုံမှန်တိုင်းပါပဲကျွန်တော်ဒီရေပိုးကတော့ပြင်ဆင်ထားတယ်ပေါ့နော်ပြင်ဆင်ထားတယ်ခုလောလောဆယ်တော့ကျွန်တော်ဒီသူတို့ရေပိုးကလည်းသူတို့စားနိုင်မယ်ရွေးမဟုတ်သေးဘူးအဲဒါကြောင့်ဒီအာတီမီယာပဲဆက်ပြီးကြွေးနေပါတယ်ဒီတော်တော်လေးကိုအရွယ်စားရတယ်တော်တော်ထွားလာတာတိတာပါဘောနော်တော်တော်လေးကြီးထွားလာတယ်ဘောနော်ကျွန်တော်တို့ဟိုမစ္စတာဂျိုးအပ်တို့ကနေပြီးတော့ပြောထားတဲ့ဟိုဒီ size အနေထားနဲ့ရှင်းကြည့်ရဲဆိုလို့ရှင်တော့အဲ standard မှာဝင်နေဘောနော်ကျွန်တော်အဲ့ဒီဟို standard လေးကိုလည်းကျွန်တော်တင်ပေးပါမယ်ဒါတော့ first time ဒီဘက်မှာတော့ second time ဖြစ်ပါတယ်နဲ့အကောင်ထပ်ပြီးတော့ကြီးလာတယ်နည်းနည်းဘော်ရီကြီးလာပြီဆိုတော့ချင်းထပ်ပြီးတော့ဟိုကန်အောင်ထပ်ပြီးတော့ထက်ချက်ရမှာပေါ့နော်ချက်ကန်နေထပ်ပြီးခွဲပြီးထက်ထည့်ရမှာပေါ့အကောင်များလာပြီဆိုတော့ထည့်ရပါမယ်ခါလို့ဆိုသူတို့အရွယ်စားနဲ့ဒီကန် size နဲ့သူတို့နေရာကျက်လာပြီဆိုရင်အကောင်ထွားတာနှီးသွားတာပေါ့နော်အဲ့တော့အကောင်ထွားတာမြန်နေတယ်ပြီးအကောင်ကောင်းကောင်းမထွားသေးခြင်းနဲ့ဆိုလို့ရှိရင်ကန်ကိုနေရာကျက်ကျက်ပေးရပါဒါ second time ကိုကြွေးရပုံနဲ့ဖြစ်ပါတယ်အာတီမီယာ အော် first time နောက်ဆက်တော့ညနေပိုင်းဖြစ်ပါတယ်နောက်ဆက်တော့ညနေပိုင်းလည်းကျွန်တော်အာတီမီယာဆက်ပြီးတော့ကြွေးပါမယ်
first time ဖြစ်ပါတယ်ဒီမှာ second time ဆက်ပြီးပါမယ်ဒီကျွန်တော်တို့ဒါ23ရက်နေ့ညနေပိုင်းအာတီမီယာကျူတာရဲ့ပုံစံဖြစ်ပါတယ်24ရက်နေ့မနက်ပိုင်းဖြစ်ပါတယ်24ရက်နေ့မနက်ပိုင်းနဲ့ထုံးစံအာဒီမီယာပဲဆက်ပြီးတော့ကျွေးပါမယ် The first time เนาะ second time တော့ဆက်ကျွေးပါကျွန်တော်တို့ဒါ24ရက်နေ့မနက်ပိုင်းအချိန်ဖြစ်ပါတယ်အဲဒီဥစ္စာတော့ကျွန်တော် second time ဖြစ်ပါတယ်ပုံမှန်တော့ကျွန်တော် first time ပါရေညစ်ပတ်လာလို့ရှိရင်ရေကိုနည်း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 ထုတ်ထုတ်ပြီးလဲပေးရပါတယ်24ရက်နေ့ညနေပိုင်းအချိန်ဖြစ်ပါတယ်ညနေ6နာရီပေါ့နော်ပုံမှန်အာဒီမီယာကျွေးမနက်ပြန်မနက်ကျရင်တော့ကျွန်တော်ရေဘိုးဆက်ကြည့်မယ်ရေဘိုးစကြည့်မယ်ပေါ့နော်ကိုယ်နဲ့စာကြည့်ပါမယ်စနေရက်တလနေပါရှိပြီဆိုတော့ဒီဘုစာကြည့်လို့ရပါပြီ၃ဘတ်၃ဘတ်သားပါနော်၃ဘတ်သားလောက်ရှိပြီဆိုတော့ body side စာပြီးတော့တင်ပါပါနော် body side ပြင်နေနောက်ပြီးအကောင်နဲ့သူ့ရဲ့အသက်ရုံနဲ့လိုက်အောင်ပါနော်အဲ့လိုမျိုးဖြစ်အောင်လုပ်ပါဘယ်လိုဖြစ်မှာဖြစ်ပါလဲ first time ပြီးပါ යි second time second time ပါလေ။ငါလီရတော့တော်တော်ကြမ်းကြမ်းမှမာပြောနော်။ကောင်းကောင်းရီကူးနေနိုင်ပြီ။အရွယ်စား size လည်းညီရယ်ပေါ့နော်။အစာကျွေးတာလို့မျှပြီးကျွေးတတ်လို့ရှိရင်အကောင်အရွယ်စားရိုင်းတိတ်မကွာဘူးပေါ့နော်။ငါ့အတိုင်းကတော့အကောင်ညီမျှရဆိုတော့ရှားပါပြီ။တီးတဲ့ကောင်နဲ့ကြီးတဲ့ကောင်နဲ့ size ကတော့အဆုံမလာမဲ့ဒီမှာတော့အရွယ်စားကတော်တော်လေးညီရတွေ့ရတယ်။ဒါ second time ဒီတော့ first time ဖြစ်ပါတယ်အရေးပိုးပြပါအောင်မယ်ဒါကျွန်တော်ကောက်ချလောက်ထားရေးပိုးပေါ့နော်လက်ပြမနဲ့ကြရင်ကျွန်တော်ဆက်ပြီးစပြီးကျွေးပါမယ်တို့ဒီလင်းအောင်လည်းဒီအားလုံးရေးပိုးပေါ့နော်မနဲ့ပြမနဲ့ကြရင်ကျွန်တော်ဒီတရားထပ်ပြီးတော့နည်းကျွေးပါမယ်အဲ့လိုရေးအစာရှင်ပြင်ဆင်ထားဖို့လိုရပေါ့နော်အကောင်ကြီးကျင်နေဆိုရင်အစာရှင်လေးကျွေးဖို့လိုပါတယ်ဒီပါလက်ပြများဆက်ပြီးတော့ထပ်ပါမယ်ဒီ25ရက်နေ့နေ့ပိုင်းဖြစ်ပါတယ်ဒီနေ့တော့ရေပိုးနည်းနည်းထည့်ကြည့်မယ်ပေါ့နော်ဒီနေ့ဒီမှာရေပိုးနည်းနည်းခတ်ထားပါတယ်သူတို့နည်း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 ထည့်ပြီးစကြည့်ကြည့်ပါအာဒီမီယာတော့စကြည့်ပါဦးရေပိုးနည်းနည်းနည်းထည့်ကြည့်ပါဘီဥစားစိတ်ဝင်စားပါနော်
ကဲပါဒါကျွန်တော်25ရက်နေမနက်ပိုင်းအာဒီမီယာနဲ့ရေပူနဲ့ဆက်ချွေးလာတဲ့အချိန်ကြီးဖြစ်ပါတယ်ဒီည26ရက်နေမနက်ဖြစ်ပါတယ်26ရက်နေမနက်ပိုင်းကျွန်တော်ဒီအာဒီမီယာနဲ့ရေပူနဲ့ရွာတာဆက်ချွေးပါမယ် First time ဟာအရောစကန်တမ26ရက်နေ့မနက်ပိုင်းအာဒီမီယာရဲ့ရေဘူးရောပြီးတော့ကျွေးတဲ့ပုံစံဖြစ်ပါတယ်26ရက်နေ့ front ဖြစ်ပါတယ်ဒါ second term ပါဘက်ကတော့ first term ဖြစ်ပါတယ်26ရက်နေ့ညနေပိုင်းပါအဲ့တော့ကျွန်တော်အာဒီမီယာရဲ့ရေဘူးရဲ့နှစ်ခုပေါင်းပြီးတော့ကျွေးပါမယ်အဲ့ဒါဆိုရေဘူးကအကောင်အကြီးရောနော်အကောင်အကြီးရေချုပ်ကောင်လေးဆိုစားလိုက်မှာမဟုတ်ဘူးအဲ့တော့အာဒီမီယာနဲ့ဆက်ပြီးတော့တွေ့ထားပါတယ် First time ဟာ second time ဆက်ကြည့်ရအောင်မယ်ကျိုးစုံဒီမှာအစာကျွေးရမယ်ဆိုသိနေပြီပေါ့နော်ဟာကျင်းနေပြီတော်တော်လေးဒါကြောင့်ကျွန်တော်တို့26ရက်နေ့ညနေပိုင်းအာဒီမီယာရဲ့ရေပိုးရဲ့နှစ်ခုရောကျွေးရတဲ့ခြေနေဖြစ်ပါတယ်28ရက်နေ့မနက်ပိုင်းဖြစ်ပါတယ်28ရက်နေ့မနက်ပိုင်းကိုအာဒီမီယာရဲ့ရေပိုးရဲ့ဆက်ပြီးကျွေးပါမယ်First time, second year ni nya bai phit par de artemia ye yipu ye yor ra raw sat pi lo jwe ba me ဒီမှာကျွန်တော်အာဒီမီယာနဲ့ရေပူးနဲ့ရောရတဲ့အစာရှင်ပါမာလုံးကံအောင်ရွေးပေးပါမယ I'm not sure if you're going to be a man. I'm just trying to be a man. It's the winter. If it's snowing like the season, it's the winter.
baby, please give me no reason. It's the winter. My body getting freezing. It's the winter. Now, come along and be baby. Could you have got such a man? First time ပထမကန်တဆိုင်ဒီ second time အကောင်လေးတွေပို့ပြီးတော့နည်းနည်းအကောင်ညက်တယ်ပေါ့နော်ဟိုနည်းနည်းကန်အောင်နည်းနည်းခက်ကြကြထားမှရအောင်ဒီထဲမှာကန်ကျွန်တော်ဘာလို့ထိတာနည်းနည်းလေးများသွားလို့မနေ့ကညရင်ကျွန်တော်နောက်ထပ်ကန်တစ်တကန်ထပ်ပြီးတော့ဖောက်ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်28ရက်နေ့ညနေပိုင်းစာကြည့်ရပုံစံဖြစ်ပါတယ်။ရီပိုးနဲ့အာလီမီယာစာကြည့်ထားပါတယ်။ဒုတိယတိုင်မှာဒါပထမတိုင်